ီကနေ့အတွက်သတင်းချင်းချုပ်ကိုတင်ပြပါမယ် Dreamers တွေးလို့ခေါ်ကြတဲ့ American ပြည်ထောင်စုကိုကလေးဘွားကလေးကတရားမဝင်ရောက်လာသူတွေကိုဆက်လက်နေထိုင်ခွင့်ပြုရေးဒီမိုကရက်တွေနဲ့ဆွေးနွေးညှိနှိုင်းတဲ့နေရာမှာအမြဲတမ်းနေထိုင်ခွင့် Green Card စနစ်ကိုအလုံးစုံပြုပြင်ပြောင်းလဲဖို့နဲ့လူဝင်မှုကြီးကြပ်ရေးဝန်ထမ်း1000ထပ်မံခန့်ထားဖို့ပြီးတော့တောင်ပိုင်းနယ်စပ်တတိုင်းတိဆောက်ရေးတွေကိုအလျှော့ပေးမှာမဟုတ်ဘူးလို့ American သမ္မတ Donald Trump ကမနစ်တနင်္ဂနွေနေ့တုန်းကရှင်းရှင်းလင်းလင်းပြောဆိုလိုက်တာဖြစ်ပါတယ်။ American ပြည်ထောင်စုထဲမှာကလေးဘွားကလေးကတရားမဝင်ရောက်ရှိလာတဲ့တိမ့်နဲ့ချီတဲ့လူတွေကိုကာကွယ်ပေးထားတဲ့ဌာနအစည်းအဝေးကိုအဆုံးသတ်ဖို့သမ္မတ Trump ကပြီးခဲ့တဲ့လကကြေညာခဲ့တာပါရှင်။တူရကီနိုင်ငံသားတွေကိုအမေရိကန်နဲ့ထိုင်ခွင့်ဗီဇာလျှောက်ထားခွင့်ရယူပိတ်ပင်လိုက်တယ်လို့အမေရိကန်ဘက်ကကြေညာလိုက်ချိန်မှာတူရကီဘက်ကလည်းအလားတူတုံ့ပြန်လိုက်ပါတယ်။မကြာခင်ကဖြစ်ပျက်တွေကြောင့်ဒီအမေရိကန်တန်ယုံပိုင်ဆိုင်မှုတွေနဲ့တန်ဝန်တန်းတွေရဲ့လုံခြုံရေးအတွက်တူရကီအစိုးရကအမခန့်ပေးနိုင်မှုပေါ်ပြန်လည်ဆန်းစစ်မှုတွေလုပ်ဖို့လိုအပ်နေတယ်လို့အင်ဂရာမြို့တော်မှာရှိတဲ့ဒီအမေရိကန်တန်ယုံကြေညာချက်ထဲမှာဖော်ပြထားပါတယ်။ဒါပေမဲ့ဘယ်အဖြစ်ပျက်ကြောင့်အခုလိုပြန်လည်ဆန်းစစ်နေရတယ်ဘလောက်ကြာကြာအခုလိုဗီဇာလျှောက်ခွင့်ရပ်ဆိုင်ထားတယ်ဆိုတာကိုတော့ကြေညာချက်ထဲမှာဖော်ပြမထားပါဘူး။မြန်မာဘက်ကနေဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးကြတဲ့ရိုဟင်ဂျာမွတ်စလင်ဒုက္ခသည်တွေလိုက်ပါတဲ့လေတစင်းမိနစ်တနည်းငွေနေ့ကနေမြုပ်ခဲ့တာကြောင့်12ဦးထက်မနည်းရင်းနှီးတည်ဆုံးခဲ့ပါတယ်တည်ဆုံးမှု12ဦးထက်မှာကလင်းငယ်2ဦးအဖွားအိုး2ဦးနဲ့အမျိုးသား2ဦးဖြစ်တယ်လို့ဘင်္ဂလားဒေ့ရှ်နယ်စပ်ရေးရာတာဝန်ရှိသူတွေကပြင်သစ်သတင်းအေဂျင်စီ AFP ကိုပြောပါတယ်မြန်မာနိုင်ငံအနီးမှာလေနှစ်မြုပ်ခဲ့တာဖြစ်ပြီးတော့လိုက်ပါလာသူတို့ချို့ကတော့ကန်းချေကိုရေကူးသွားနိုင်ခဲ့တယ်လို့လည်းသူကပြောပါတယ်နေမြုပ်ချိန်မှာလူပင်တွေရောက်လိုက်ပါသွားတယ်လေဆိုတာကိုတော့မသိရသေးပါဘူးတရင်အချင်းချုပ်ကိုတင်ပြခဲ့တာပါရှင်